ีแค่ไลน์ซานีลาคามาฉ่ำมาหาตะบูรุ่นเฉ็ดดิวะเนาะเตะละไอ้ต้ายซาเล่นละกันอภเสียอารมณ์ละแม่ยีทูเลย RCS จะจะบ่จังละแม่ยีไม่ทูผิดละเลยอะไรติฉ่ำมาก็เบอร์ว่าในปังกุมนั่นมือเฮาอุบกันดิซุนเอพ่อยายีเฉ็ดก็รอดิตะไหนงานลงอ่ะต้ายตาเป็ดอเป็ดขะเจเซโพสอบียีเฉ็ดชื่อวะเนาะแต่แม้အမှန်တကယ်ဆွေးနွေးလာတော့ဒီနိုင်ငံရေးနဲ့ပတ်သက်တဲ့ကိစ္စတွေကပို့ပြီးတော့များလာတယ်။နိုင်ငံရေးနဲ့ပတ်သက်တဲ့ကိစ္စဆိုတော့ဒီချန်ပီထဲမှာရှိရပြီးတူလူထုတွေအားလုံးပြီးတူလူထုတွေရဲ့စန္ဒာတွေကိုတောင်းခံမဖြစ်နိုင်တဲ့ကိစ္စတွေဖြစ်တဲ့အတွက်ကြောင့်လက်မှတ်မရေးထိုးခဲ့တာပါ။ဒီတနိုင်ငံလုံးအဖြစ်ခဲ့ရေးစာချုပ်ပေါ့နော်။ RCS နဲ့လက်မှတ်ထိုးမယ်လို့သိရတယ်။ပြီးခဲ့တဲ့ပြည်တော်စုဆင့်လက်မှတ်ထိုးပြီးနောက်ပိုင်းမှာလည်းတိုက်ပွဲတွေမကြာခဏဖြစ်နေပေါ့နော်။အဲ့တော့ဒီစာချုပ်ဘာကြောင့်လက်မှတ်ရေးထိုးပါလဲဆိုတာသိချင်ပါတယ်။ခန်းတင်းနဲ့ပြီးနေခန်းတီချောင်းနဲ့ပြည်တော်စုขั้นที่3เนี่ยดีในงานรถมอเตอร์เนี่ยชามาทาได้ลั้นเส้นอันท้ายบ่เนาะเป็ดขัดเยซวยผู้สรแล้วลั้นเส้นหมู่ว่าได้ลั้นเส้น3ยัดแช่ทาได้ปรมาตยะก็တော့ดีปีในอเส้นเป็ดขัดเยซวยตบตุญีซาเจ้าเล่มายีทุจักได้นอกไปตู้ได้แต่แช่ก็တော့ดีปีทองสู่อเส้นเล่มายีทุจักบ่เนาะนอกไปต้าได้แต่แช่တော့ดีตะไหนงานลงอันท้ายตาเป็ดขัดเยซวยผู้สรหมู่ว่าได้ลั้นเส้น3คู่แช่ทาได้ใช่ได้ဒီနိုင်ငံတော်ဓမ္မရာချမထားတဲ့မူဝါဒလမ်းစဉ်၃ခုအောင်နော်ဖြစ်နိုင်မဖြစ်နိုင်ဆိုတော့ဒီနိုင်ငံတော်ဓမ္မတာအပေါ်မှာမူတည်ပါတယ်လက်ရှိငင်းငင်းဖော်ဆောင်ရေးလုပ်ငန်းတွေမှာပေါ့နော်ငင်းငင်းလိုပဲစုစည်းထောင်စုစည်းတာပါဝင်လာမယ်ဆိုလို့ရှိရင်ဒီလက်ရှိငင်းငင်းဖြစ်စင်နေပေါ့ဘလို့တက်ရောက်မှုရှိလာနိုင်လို့ထင်လဲလို့နောက်မှမာနေမန်တူလို့ကျူခေါင်ကိုကောကဲအောင်ဆန်းစုကြီးပေါ့ခေါင်ငင်းဆိုင်ဖော်ဆောင်တဲ့လမ်းစဉ်ပေါ်မှာပေါ့နော်မြန်မာနိုင်ငံထဲမှာရှိတဲ့ဟိုခေါင်းဆောင်တိုင်းအပေါ်ဝင်တင်တဲ့ကိစ္စတရားဖြစ်ပါတယ်ကေရဲ့ဒေါန်ဆန်းစုကြည်တယောက်လည်းပါဝင်ဒီကိစ္စဒီငင်းချမ်းရေးပေါ်ဆောင်တဲ့လုပ်ငန်းစဉ်ပေါ်မှာပါဝင်ခွင့်ရမယ်ဆိုရင်တော့ကောင်းတဲ့အခွင့်အလမ်းတစ်ခုဖြစ်ပါတယ်ဒီ RCSS SSA နဲ့အစိုးရနဲ့ UNODC နဲ့ပေါ့နော်ငွေစီဝါတက်ဖြည့်လုပ်ငန်းကိုပြီးခဲ့တဲ့နှစ်ကသဘောတူထားရှိပါတယ်လက်ရှိလုပ်ငန်းဆောင်ရွက်နေတဲ့အခြေအနေလေးသိချင်ပါတယ်ဘယ်နဲ့မှန်ပဲကြံထึงခတ်တွန်ဒီလာတက်မီနဲ့ကျေခဲ့အခုကဘယ်ဘယ်အထိအရှင်းတန်းစေရောက်လဲဆိုတော့ကောင်းတယ်မဖို့နိုင်တယ်ဘောเนาะဒီသဘောတူညီချက်တွေဆွန်ပက်ချက်တွေဆက်ရပေါ်မှာပဲရှိနေသေးတယ်ဖြစ်ပါတယ်ဒီတက်မတော်ဘက်ကလုံးဝမပူပေါင်းဘူးဘောเนาะဟောအစိုးရကလည်းတိုက်ဖြစ်တာရှိတယ်ဘောဟာစီ SSS ကလည်းမွေးစီဝါတိုက်ဖြစ်နေတယ်ဒါပေမဲ့ရှမ်းပြည်မှာလည်းတင်းတင်းထင်းထင်းဘေးနေပူတော့စိုက်ပျိုးမှုပိုများလာဘောเนาะဘာကြောင့်များလာလို့ထင်လဲဘောเนาะပိုဟောပိုပေါင်းဝန်ကွန်းမင်းไงဟောဆောင်ကတီဘက်ชวนยาเขาเนี่ยเบื้องดังเขาก็ยาเป็ดหม้อเข้าเขาเว้ยဒီမွေးစီဝါတိုက်ဖြစ်တယ်နိုင်နေတယ်ဆိုတော့ပြည်သူလူထုတွေကိုဖွင့်ပြဖို့လိုရမယ့်ကိစ္စရတရားဖြစ်ပါတယ်။ကဲပြည်သူလူထုတွေကိုသူတို့ပိန်းစိုက်ခြင်းတွေကိုတွားဖက်စီးတယ်ဆိုတော့သူတို့ရဲ့ဟိုထမင်းအိုးတွေကိုတွားပြီးတော့ဟိုခွဲတာနဲ့အတူတူပါပဲ။ပြည်သူလူမန်ကန်တဲ့နေလာမဟုတ်ဘူးဘောနော်။ဒီဆံပြည်နယ်တစ်ခုလုံးတည်ငြိမ်အေးချမ်းဖို့ဆိုပါတော့။ဒီတက်မတော်နယ်လက်တိုင်းသာလက်ကန်အဖွဲ့အစည်းတွေအညီညွတ်ပြီးတော့ငင်းငင်းအဖြစ်ခက်ရဆဲတဲ့အပြင်ပေါ့နော်။လက်ရှိလက်လက်ကဟိုအဖွဲ့အစည်းပေါင်း200ကျော်လောက်ရှိနေသေးတဲ့ဒီလက်လက်ကန်ပြည်သူစစ်တရဲ့ခန်းကဏ္ဍဘယ်လောက်အရေးပါလဲလို့ထင်တယ်ခင်ဗျ။ဒီကံမင်းမလို့ကြေတန်းကံမင်းပေါ့ဘဏ္ဍာကံမင်းနဲ့ဒီကိစ္စနဲ့ပတ်သက်တော့ဘယ်လိုလဲဆိုတော့နိုင်ငံရေးနဲ့ဖြေဆင်းရမယ့်ကိစ္စတရားဖြစ်ပါတယ်ကေရဲ့နိုင်ငံရေးဆွေးနွေးပွဲပြုလုပ်လာမယ်ဆိုရင်ဒီကိစ္စရတဲ့အတူတူအလိုလျောက်ပြီးသွားနိုင်မယ့်ကိစ္စတရားဖြစ်ပါတယ်လက်ရှိဒုက္ခလည်တွေပေါ့နော်နေရပြန်ဖို့ကိစ္စကြီးနိုင်ငံသားကပြန်ပြီးတော့ထုတ်ပြဖို့ကိစ္စကြီးကိုစုကလည်းပူးပေါင်းဆောင်ရွက်နေလို့သိရပါတယ်အဲ့ဒါကိုလက်ရှိပဲချင်းလောက်ရောက်ပါလေခင်ဗျာဘုံမကျုခင်ကြီးရောကဲကခေါဒီမဟစ်ပန်မလာတဲ့မကွာတော့ဟိုဘုံမှုချုပ်ခင်ကြီးနဲ့ဆွေးနွေးထားတာပေါ့နော်ဒါပေမဲ့ तू ကဘယ်ချိန်လာပြီးတော့လုတ်ပေးမယ်ဆိုတာမသိသေးဘူးဒုက္ခတွေနေရပြန်သူတို့နေရပြန်ဖို့ကိစ္စတော့ဘယ်အချိန်လောက်ရောက်နေခင်ဗျာပေါ့ခွန်းမือနဲ့လောင်ဟုံးรวมเขาလောင်ဟုံးรวมเขาနဲ့ပဲလဲวางใจก็บ่ตึกเป็นกํากําเป็นปังตึกอ่ะนั่นแหละเจပြီးတော့နေเมတွေကိုပြန်မယ်ဆိုတော့ဒီဒုက္ခတွေပြန်သွားဖို့ဆိုတော့ဒီနေเมရဲ့အေးချမ်းမှုတည်ငြိမ်မှုပေါ်မှာမူတည်ရပေါ့နော်ကဲစစ်ပွဲတွေဆက်ဖြစ်နေတယ်ဆိုတော့တို့ရောလည်းဒီပြန်နိုင်တည်မှာမဟုတ်သေးဘူးပြန်သွားမယ့်ကိစ္စဆိုတော့ဒီငင်းချမ်းကြီးဖတ်ဆောင်တဲ့ပုံမှာဟိုကိစ္စပုံမှာအချိန်ဒီပုံမှာဆက်လျှောက်ပြီးတော့ကြည်ရမယ့်ကိစ္စတရားဖြစ်အောင်ပေါ့နော်ကဲငင်းချမ်းကြီးတည်မဲမယ်ဆိုရင်တော့ပြည်သူတို့ကပြန်နိုင်တဲ့ကိစ္စတရားဖြစ်လာတယ်ပေါ့ဒီနိုင်ငံတနိုင်ငံမှာတက်မတော်တစ်ခုရရှိရမယ်လို့အစိုးရပြောထားတာရှိတယ်အဲ့လိုမျိုးတက်မတော်တစ်ခုလည်းဖြစ်လာဖို့ဆိုရင်အစိုးရနဲ့လက်လက်ကန်နေကြဘလို့ညီနောင်ဆောင်ရွက်ဖို့လိုလဲလို့ထင်လဲခင်ဗျာเมืองหนึ่งลูกตับเช็คมีหนึ่งอันนั้นได้มันเป็นสภาวะมันเนี่ยที่ตะไนงามาแต่ตั้มต่อเลยตั้มต่อตะคู่ได้ชี้ชี้พุส่วนเลยมือว่าตาลันเสียมาเลยมาเลยวะเนาะมาเลยแต่แม้ที่เมียนมาเนี่ยงาเมียนมาเนี่ยตายินตาตะคู่ได้ไม่เข้าเนาะตายินตาด้วยอันยาสู้บ้านหนีทางได้ในงานตะไนงามผิดไปเลยเก
คยตั้มดอตะคู่ได้ลงไหมส่วนนั่นแหละเฟดรัลตั้มดอพิพูลูอาบ่เนาะโอ้ตายินตากุซาเลยตายินตาพ่อแล้วเนี่ยก็พ่อเลยกุซาเลยเปล่าเว้นนั่นแหละตั้มดอไปซีพุส่วนนี้พูลูอาเลยอินทอร์เซย์ยุคเก่าเว้ยเนาะและชีตั้มไรพี่ลองดูลูกดอกคราอุชิมาตอนนั้นสุดเจโต้เทียนเตียวตั้มรับพิคุณยามาส่วนบุชูนี่เนี่ยประตูตั้มรับพิเศษชนะสนาชีลูกที่เชื่อว่าเดี๋ยวเขาก็จังล้ำไปเลยมาไหนได้เจนี่โม่เนาะ